အားလုံးမင်္ဂလာပါကျေးဇူးရှိရမေးတယ်ပါကျွန်တော်ဒီတစ်ခေါက်ကတော့ဗျာကျွန်တော် Spring Data JP အကြောင်းကိုနေရာသားပါမယ်ကျွန်တော် Spring Data JP အကြောင်းကိုပြောခြင်းကျွန်တော်တခုပြောခြင်းပါလေကျွန်တော်ကအမှန်တမ်းပြောမယ်ဆိုရင်ကျွန်တော် Java UI ကို Dashop developing လုပ်လာခဲ့တဲ့ developer တစ်ယောက်ပါဘောနော်ကျွန်တော်ရေးသမဲ့ project တွေအကုန်လုံးမှာလဲ Java UI ပဲသုံးခဲ့တယ် Spring ဆိုတော့အသိမသုံးခဲ့ပါဘူးကျွန်တော် Spring ကိုသိတာတော့ကြာပြီလောက်ခဲ့တဲ့ အလေးကနေဂျပန်မှာလေလောက်ကလေးကျွန်တော် spring jbo ကိုတော့မသုံးခဲ့ပါဘူးကျွန်တော်သုံးခဲ့တော့အဲဒီဟာ spring jbo ကိုတော့မသုံးခဲ့ပါဘူးကျွန်တော်သုံးခဲ့တော့အဲဒီဟာ spring druze ကိုကျွန်တော်စမ်းမှုတွေဗျဒါပေမဲ့မကြိုက်ဘူးပေါ့နော်အဲမကြိုက်လို့ကျွန်တော်မသုံးဖြစ်ပါဘူးပေါ့နော်အဲဒါမဲ့ခုနောက်ပိုင်း ဒီနောက်ပိုင်းမှာကျွန်တော်စမ်းသုံးကြည့်တဲ့အခါမှာ Java ဒီမှာလည်းအလားတူရှိတယ်ဗျ framework တွေရှိတယ်ပေါ့နော်အဲ ဖော့ချစ်တုံးတယ်ဖဆိုက်ရေးတုံးတယ်အဲအဲ့ဒါတွေကဘာလဲဆိုလို့ရှင်ကလပ်စီကိုဂျန်နရိတ်လုပ်ပေးတာပဲနောက်မှာမက်သတ်တွေကိုကျွန်တော်ရေးရမယ်အားတွေကိုသူတို့ရေးပေးတာဘယ်လောက်ကတော့ကျွန်တော်သူတို့ရေးမပေးရင်လည်းကျွန်တော်ကကျွန်တော်တို့ဟိုဂျန်နရိတ်ဆိုတုံးပြီးတော့တခုရေးထားပြီးကျွန်တော်တုံးလို့ရတယ်ဒါပေမဲ့ဘာလို့ရေးနေရလဲ ဒါကြီးကကျွန်တော်တို့ကမတရားထူးဆန်းနေတယ်ပေါ့နော်အဲထပ်ပြောမယ်ဆိုတော့ Java UI မှာ data spike ဆိုရှိတယ်ပေါ့နော် data spike ဆို CDI ရဲ့ spring ကိုရေးတော့မယ်ဆိုတာအဲ့ဒီ spring data jp ကိုတွေ့ပြီးတဲ့အချိန်မှာအဲကျွန်တော် spring data jp spring data jp spring data jp spring data project ရဲ့ sub module တစ်ခုဖြစ်ပါတယ်။အဲ spring မှာ spring framework ဆိုတာအရင်ကိုကြည့်ကြပါတယ်အရင်ကိုခန်းထားပါတယ် spring core ဆိုရှင် spring core ရဲ့ပြင်မှာ အဲ့ဒါ web တွေကိုတုံးလို့လုပ်မယ် database ကိုချိန်ဖို့လုပ်မယ်ဆိုတာပေးထားတယ်။အဲ့ဒီပြင်သူ့ရဲ့ sub project တွေရှိတယ်။အဲ့ sub project တွေထဲကလည်းတော့
Spring data ဆိုတာအဲ့ဆက် project တွေကနေပြီးတော့နောက်ထပ် project တစ်ခုဖြစ်ပါအဲ repository ဆိုတာကတော့ springs မှာဘယ်လိုမျိုး layer ကိုနေရာယူလဲဆိုလို့ရှိရင် data access object layer down layer ကိုသူနေရာယူ data access လို့တင်ရအောင်သူလို့တောင်းဝန်ယူပေးပါတယ် spring data ကအဲ့ data access layer ကိုကျွန်တော်တို့တွေကိုအလွယ်တကူအသုံးပြုနိုင်အောင်သူကတံပိုးပေးထားတဲ့ layer တစ်ခုဖြစ်Spring One JBL ကိုအသုံးပြုနေရမှာ repository ကိုအလေးတကူအသုံးပြုနိုင်အောင်ကိုညီပြည့်တယ်အဲအဲ့ကောင်ကဘာလို့လုပ်ပြတာလဲဆိုလို့ရှင်ကျွန်တော် Spring Project ကိုJBL ကိုအသုံးလို့ရအောင်အကူညီပေးတာမရှိ repository ကိုဘယ်လိုလွှဲအောင်ရေးမလဲဆိုတဲ့အပိုင်းကတော့သူမပါဘူး Spring based application တွေကို JBL ကိုအသုံးလို့ရအောင်လုပ်ပေးတာပဲရှိကျွန်တဲ့အကူညီတွေကမပါလာဘူးအဲ့ဒီအကူညီတွေကတော့ဘယ်မှာပါလာလဲဆိုတော့ Spring Data JBL ထဲမှာပါလာအဲသူတို့ဒီမှာ spring data gpu အသုံးပြုမှာဆိုလို့ရှိရင် repository ဆိုတဲ့ interface ရှိတယ်အဲ့ repository ကို implement လုပ်ပြီးကျွန်တော်နောက်ထပ် extend လုပ်ထားတယ်နောက်ထပ် interface တခုရေးလိုက်တာ ਨੇ chrome option တွေကိုအလွယ်တကူရေးပြနိုင်အဲသူတို့ရဲ့ naming rule ဆိုလိုက်လာပြီးတော့ကျွန်တော် interface method တွေကိုအစ်စ်ထပ်ပြီးတော့ abstract method တွေရေးလိုက်တာ ਨੇ ကျွန်တော်တို့အဲ့ဒီကောင်တွေရဲ့ method တွေရဲ့ operations တွေလုပ်နိုင် method တွေကိုရေးလိုက်ရုံနဲ့ method signature ကိုရေးလိုက်ရုံနဲ့ကျွန်တော်အဲ့ဒီမှာ method implementation တွေကိုအလိုလျောက်ရနိုင်တယ်။ဒါပေမဲ့ကိုကိုရန်ရေးတဲ့ custom repository နဲ့တွဲပြီးတော့လေ spring data repository ကိုတွဲပြီးသုံးမိနိုင်။နောက်ပြီး spring data jpg ကိုကျွန်တော်တို့က web application web mvc ပတ်ဝန်းကျင်မှာလည်းသုံးနိုင်တယ်။ပြီး standalone အနေနဲ့ java ic ပတ်ဝန်းကျင်မှာလည်းသုံးနိုင်။ဒါအမှန်တန်ကိုထူးဆန်းပါတယ်ဟုတ်လား။ကျွန်တော်နေခုတည်းက spring ကိုလေ့လာကြခြင်းအကြောင်းရင်းကအဲကျွန်တော်ပုံမှန်ဆို Java UI ရေးနေတာပါ Spring ကိုဘာကြောင့်လေ့လာလဲဆိုတော့ဒီ Spring Data JP ရဲ့အံ့ဩမှုကြောင့်အရင်ကထူးခြားခံစားမှုကြောင့်ကျွန်တော် Spring ကိုလုပ်ဖြစ်ခဲ့တာဖြစ်ပါတယ် Okay ဒီနေ့ကျွန်တော်ရဲ့ Spring Data JP ရဲ့ထူးဆန်းတဲ့အပိုင်းတွေကိုကျွန်တော်တို့ရေအရင်ဆုံးသွားကြည့်ကြအောင် Okay အရင်ဆုံးကကျွန်တော်ပြီးခဲ့တဲ့ခေါက်က Spring Data JP ကိုမသုံးခဲ့ဘူးရေ Spring OI ကိုသုံးခဲ့တဲ့အပိုင်းကိုပြပြီးတော့ကျွန်တော် Spring Data JP ဆိုတာဘယ်လိုမျိုးလေဆိုတာကိုနမူနာတိအောင်လုပ်ကြည့်ကြအောင်။ Okay ကျွန်တော်တို့ဒီပြီးခဲ့တဲ့ခေါက်က project ရှိပါတယ်ဗောနော်။ Okay ကျွန်တော် workspace ကိုပြောင်းလိုက်ပါမယ်။ဟုတ် workspace ပြောင်းအချိန်တိုင်းပြန်လာကြကျွန်တော်ဒီမှာခဏနားမယ်။ပြီးတော့မှကျွန်တော်အဲ့ဒီ spring data gpu ဆိုတာဘယ်လိုဟောင်းပြောလဲဆိုတာကိုအဲဆက်ပြီးပြောအောင်။ဒီနေ့တော့ဒီ download မှုတွေကိုကျွန်တော်ဆက်ပြောအောင်ပါ။အဲ JDC ကမင်းလေးဖြစ်ပါ